Do you expect this release? ဒီလိုလေးလူခွေဆိုတာလူလူနဲ့တိုင်းပြည်ကိုကိုစားပြုတာဖြစ်တဲ့အတွက်ဒီအတွက်ကျွန်တော်ရည်တည်သွားဖို့အစီအစဉ်ရှိပါတယ်ကျွန်တော်ရည်တည်ဆောင်ရတယ်ဒီလိုဒီနဲ့လူခွေထုံးကားမယ်ဆိုရင်ဒါတွေကိုရောင်မြန်ဟမ်းမယ်ဆိုရင်ထောက်ကြရအကြောင်းမရှိပါဘူးအဲ့အတွက်ကျွန်တော်တို့ဒီလွတ်ချင်းမလွတ်ချင်းပေါ်မှာကျွန်တော်တို့မကြည့်ဘူး Okay okay thank you see you later ตุ๊กละเล็ดว่ะพี่ดิตุ๊กละเล็ดว่ะไอ้เล็ดว่ะไอ้ตุ๊กละเล็ดว่ะ62ครับ